အနုပညာရှင်တယောက်ကိုကြိုက်တဲ့ပုံစံမဟုတ်ဘူးသူရဲ့အမူအရာလေးတည်းကို crush လို့ပြောရမလားအဲ့လိုမျိုးပေါ့ပြောမိနေပြီပေါ့အခုအရင်တော့ crush တော့ဘာလို့မရှိဘူးသူတယောက်တော့ကောင်းကောင်းရှိခဲ့တယ်ပေါ့ဘဝမှာဆိုတော့သူ့ကိုတော့ပြင်မာတွေးလို့ရရင်တော့တွေးမယ်သူနဲ့ကြောင်ညာတွေရိုက်ချင်တယ်အဲ့လိုမျိုးလေးတော့ရှိတာပေါ့နော်သူနဲ့ဆိုတော့အရက်ကတော့ ID တော့သွဖြစ်မယ်ဒီလား ID အစ်ပေါ့နော်သူကအေးပေါ့ကိုက I ဆို तू ကတီလို့အဲ့လိုမျိုးသွဖြစ်မယ်ပေါ့ဒါပေမဲ့သူ့ကိုအဲ့လိုမျိုးကြိုက်တာပေါ့အခုထိကြိုက်တယ်သူပြောတဲ့ပုံစံသူ့နှာခေါင်းတွေနှာခမ်းတွေပေါ့နော်ဒါပေမဲ့ကိုရီးယားကျတော့ပြင်ဆင်တာများတယ်လေအော်မူလာလည်းဖြစ်ကောင်းဖြစ်ချင်မှဖြစ်မယ်ဒါပေမဲ့သူ့ရဲ့မျက်နှာကြာသူ့ရက်မောင်းအကုန်လုံးပေါ့နော်တော်တော် perfect ပဲဆိုတော့သူ့ကိုကြိုက်တယ်သူ့ကိုကြိုက်လို့သူ့ကားပြီးတဲ့ကဘယ်မင်းသားကိုရီးယားမင်းသားဘသူတက်တက်လုံးဝမကြည့်တော့ဘူးသူ့ကိုပဲကြိုက်လို့သူ့နေရာကိုသူများယူသွားမှာစိုးလို့အဲ့လိုထိကြိုက်ရင်တော့ကိုကအဲ့လိုထိရှိတယ်ပေါ့စိတ်ကဟုတ်မရှိဘူးအဲငငယ်တည်းကလည်းမရှိဘူးပေါ့နော်ဟိုစိတ်ထဲကနေဘလို့ဖြစ်လဲဆိုတော့ဟိုအိမ်မီစိတ်ပေါ့စိတ်ထဲကနေတချိန်မှာတော့ငါဒီလိုဖြစ်ရမယ်ဆိုတဲ့စိတ်ပဲရှိတယ်အဲ့လိုမျိုးသိမ်းထားတာတွေဘာမှမရှိဘူးဒါပေမဲ့မမတ်ရရအရန်ကြိုက်တဲ့မင်းသားပြောလို့ရှိရင်လီမင်ဟိုတော့အရန်ကြိုက်တယ်သူ့ရဲ့ F4 ကိုကြည့်ပြီးကြတဲ့ကတန်တဲ့မင်းသားတွေရင်ဗတ်တိုးဝင်လာမှာဆိုလို့မကြည့်တော့ဘူးအခုထိကိုရီးယားကလုံးဝမကြည့်တော့ဘူးသူ့ကိုပဲကြိုက်ချင်လို့သူ့ကိုပဲသူ့ရဲ့ဖြစ်တည်မှုပဲလက်ခံလို့သူ့တယောက်ပဲကြည့်တာအဲ့လိုထိကြိုက်တယ်ဆိုတာကတော့လီမင်ဟိုတော့ရှိတယ်။ကျွန်တဲ့လူလည်းအဲ့လိုပဲလို့ထင်ပါတယ်ဟုတ်။ဟုတ်ဆိုတော့ငငယ်တော့ကြိုက်တာလေဒီမှာအခုထိကြိုက်တော့မယ်လား။အခုထိကြိုက်တယ်။ तू ပြောတဲ့ပုံစံ तू နှာခေါင်းတွေနှာခမ်းတွေပေါ့နော်။ဒါမှကိုရီးယားကျတော့ပြင်ဆင်တာများတယ်လေ။အော်မူလာလည်းဖြစ်ကောင်းဖြစ်ချင်မှဖြစ်မယ်။ဒါပေမဲ့ तू ရဲ့မျက်နှာကြာ तू ရက်မောင်းအကုန်လုံးပေါ့နော်။တော်တော် perfect ပဲဆိုတော့ तू ကြိုက်တယ်။ तू ကြိုက်လို့ तू ကားပြီးတဲ့ကဘယ်မင်းသားကိုရီးယားမင်းသားဘသူတက်တက်လုံးဝမကြည့်တော့ဘူး။သူ့ကိုပဲကြိုက်လို့သူ့နေရာကိုသူများယူသွားမှာစိုးလို့အဲ့လိုထိကြိုက်ရင်တော့ကိုကအဲ့လိုထိရှိတယ်ပေါ့စိတ်ကဟုတ်ဒါအခုထိမကြည့်တော့တာပေါ့ကိုကြီးအခုထိမကြည့်တော့ဘူးလုံးဝမကြည့်တော့ဘယ်တော့ပြန်ဖြစ်မယ်အီမီတက်ဆက်ကြောတက်ဟိုပါပေါ့ F4 ကပေါ်တဲ့ချိန်ဆိုတော့အဲ့ဒီတည်းကပဲနှစ်တော့မှတ်မိတော့ဟုတ်ဒါဘာကြောင့်ကြိုက်တာလဲသူ့ကိုလာတော့အဲ့ကလေးကတော့ဆိုကိုစိတ်ထဲမှာဆွဲလန်းနေတာပေါ့ဘယ်လိုကြောင့်ဖြစ်မလဲလီမင်ဟိုလာတော့လီမင်ဟိုကြတော့မသိဘူး तू ပြောနေတဲ့အမူအရာလေးမျက်လုံးနေပြောလိုက်တဲ့မျက်လုံးနဲ့နှာခမ်းကတွဲလို့မြင်တယ်လေသူ့ကိုအဲ့ဒါလေးပါသူ့အဲ့ဒါကြောင့်ကြိုက်တယ်ဟုတ်ဟုတ်အဲ့လိုပေါ့ဒါပါလေအခွေတွေပါတွေစုဆောင်တာမျိုးအတူကြောင်းရတယ်လည်းစုဆောင်တာမျိုးရှိတယ်ဟုတ်ကြိုက်ပြီဆိုသိမ်းထားလိုက်တာအဲ့လိုမျိုးလုံးဝမကြိုးစားဘူးနော်အဲ့ဒါလုံးဝမရှိဘူးသိမ်းပဲသိမ်းထားလိုက်တာဒါပဲဘာလို့လဲဆိုတော့ကိုကသူ့ကိုကြိုက်လိုက်ပြီဆိုပြီးတော့သူကတခြားနိုင်ငံလေကိုကဒီနိုင်ငံမျော်လင့်ပြီးတော့သွားတွေ့ပြီးတော့သွားပြီးတော့တကယ်မင်းကိုချစ်နေတဲ့ဘာညာလဲကိုဘာမှပြောလို့မရဘူးလေပြောမဲ့လူလည်းမဟုတ်ဘူးပေါ့ဒီတိုင်းပဲကြိုက်တယ်တိုင်းသိမ်းထားလိုက်တယ်ဒါလည်းဒီမျိုးကြိုက်တာကြတော့ဒါဥပမာအမှုပညာရှင်တယောက်ကိုပြိတ္တတယောက်ကကြိုက်တဲ့ပုံစံမျိုးလားဒါမှမဟုတ်အမျိုးသားတယောက်ကိုမျိုးသမီးတယောက်ကကြိုက်တဲ့ပုံစံမျိုးနဲ့သဘောကျတာလားအမှုပညာရှင်တယောက်ကိုကြိုက်တဲ့ပုံစံမဟုတ်ဘူးသူ့ရဲ့အမူအရာလေးတည်းကို crush လို့ပြောရမလားအဲ့လိုမျိုးပေါ့ပြောမိနေပြီပေါ့အခုအရင်တော့ crush တော့ဘာလို့မရှိဘူးသူတယောက်တော့ကောင်းကောင်းရှိခဲ့တယ်ပေါ့ဘဝမှာဆိုတော့သူ့ကိုတော့ပြင်မာတွေးလို့ရရင်တော့တွေးမယ်သူနဲ့ကြောင်ညာတွေရိုက်ချင်တယ်အဲ့လိုမျိုးလေးတော့ရှိတာပေါ့နော်သူနဲ့ဆိုတော့အရက်ကတော့ ID တော့သွဖြစ်မယ်ဒီလား ID အစ်ပေါ့နော် तू ကအေးပေါ့ကိုက I ဆို तू ကတီလို့အဲ့လိုမျိုးသွဖြစ်မယ်ပေါ့ဒါပေမဲ့သူ့ကိုအဲ့လိုမျိုးကြိုက်တာပေါ့ဆိုတော့ကိုရီးယားသွားဖို့အစီအစဉ်ရှိမရှိအဲ့ဒါလေးလည်းပြောပြောတချို့ဆိုအရင် YouTube တယ်ပေါ့နော် YouTube ပြီးသွားပြီးတော့တွေ့တာပြီးသွားအပိတာမျိုးတွေရှိတယ်လေဗမာပြည် तू လာရင်တော့အထိတ်ဆုံးမှာအီမီဇန်ဖြစ်လိမ့်မယ်လို့တော့ထင်တယ်ကိုရီးယားထီတော့အဲ့လိုထီတော့မစော့စားပါဘူးဟုတ်ဟုတ်ဒါဆိုတာဒီမျိုးကြတာကော်ပိုရိတ်လူမျိုးသဘောကြတာမဟုတ်တာမျိုးသားတယောက်ကိုသဘောကြသူမျိုးသဘောကြတာဟုတ်တယ်ဟုတ်တယ် तू ရဲ့ပုံစံတွေကမျိုးကြိုက်ချင်စရာကြီးသွားဖြစ်တာပေါ့ तू ကအဲ့လိုမျိုးဒါမေးကလေးတိုင်းတွေ့ပဲထင်ပါတယ် तू ရဲ့နေဖို့ထိုင်ဖို့လေးလက်တွေခြေထောက်တွေပေါ့အကုန်ကြည့်တယ်လေကိုကနည်းနည်းစက်စက်တက်သမားဆိုတော့ခြေထောက်တွေလက်တွေစပင်ပုံစံတွေစပင်ဆန်စားရဲ့ပောက်တဲ့စပင်ပုံစံစာကြည့်တယ်အရန်ကြီးများတယ်အဲ့လိုမျိုးဆိုတော့လင်မေဟိုကတော့ကြိုက်အရန်ကြိုက်တဲ့အထဲမှာတကယ်ကိုcrush ရတဲ့တယောက်ပါပဲဟုတ်ဒါ F4 တွေမှာတော့ဆိုနည်းနည်းပိတ်နေလေဒီနောက်ပိုင်းနည်းနည်းပြေးလာတယ်တတိထားမိတာ F4 တော့ပဲမမှီတော့မသိဘူးဟုတ်အခုလက်ရှိဒီနောက်ပိုင်း update ပုံတွေလေးလာပြီလုံးဝမကြည့်ဘူးအဲ့ဒီတဲရကိုမကြည့်တော့တာဘသူလာလာသူ့နေရာကိုယူလိုက်မှာဆိုလို့သူ့ရဲ့သူတရုတ်ဆောင်တဲ့နေရာကိုတခြားတဲ့ဝင်လာမှာဆိုလို့မကြည့်တော့လုံးဝမကြည့်တော့တာကိုရီးယားဆိုကြော်တယ်မကြည့်ဘူးအဲ့လိုထိကိုအဲ့လိုမျိုးအခုချိန်ထိတာကိုကညင်တော့ F4 ကလည်းဒါမင်းသားလီမင်ဟိုပဲပုံစံပဲကွာအဲ့အဲ့ရောပဲစပင်ဒီနာလေးကနည်းနည်းကောက်ကောက်လေးနဲ့ပြီးလို့ရှိရင်အဲ့ဒီနည်းနည်းချစ်ကန်ကန်လေးပေါ့ခင်ချန်ဒီနဲ့အဲ့ဒီဟာလေးတော့မမှတ်ရရပါပဲဟုတ်တချို့ကြတာငယ်လို့ဆိုပြီးတော့ငယ်တဲ့စိတ်နဲ့ကြိုက်ကြပြီးကြကိုကကြမဟုတ်ဘူးကြီးလက်ရှိကြီးတဲ့အထိက
ြည်တဲ့ထိဘောကြနေရဆိုတော့ဘယ်လောက်ထိအောင်ဆွဲလန်းခဲ့လဲဟိုအဲ့ဒီကားဟိုအဲ့ဒီမင်းသားမင်းသမီးတွေဟိုအချိန်ပေါင်းများစွာကြည်ရလေ10ရန်းဆိုတော့16နှစ်ဆိုတော့အဲ့ဒီတော့အချိန်ပေါင်းများစွာကြည်တယ်စာတက်ခိုင်းလဲအဲ့မှာ EVD စက်တဲ့ထိုးပြီးဒါကြည်နေပြီ F4 ကားပဲကျူရှင်သွားလဲတငယ်ချင်းတွေရှိရနေယူလာတယ်ကြည်တယ်စာမကျက်ဖြစ်ဘူးပေါ့အဲ့လိုဟုတ်ဆိုတော့ဘယ်တခါလဲဘယ်နဲ့ချိန်လောက်ကြည်ပြလဲ F4 ကားဆိုလို့ရှိရင်မမရဲ့ဆယ်ချိန်လောက်လို့ရှိမယ်တော်တော်နည်းနည်းစားနှစ်ပြီးချက်ခိုင်းချက်ခိုင်းပြီးဆိုရင်အကြည့်ပြီအဲ့ဒီရှိကိုပဲကြည်တာအမျိုးသိဘူးစိတ်ထဲကနေသူလာလွှမ်းမိုးနေတာပေါ့အဲ့တခုတော့ရှိရင်ငငယ်တော့ကလျှံစမ်းပေါ်နဲ့ကျွင်ထွေးလာမသိဘူးချစ်သူလေးပြကားစပြီးတော့ဗမာပြည်ကိုရိုးတန်လိုက်စလွတ်တက်ချစ်တယောက်ကားလာမသိဘူးအေးပါအဲ့တော့အဲ့တော့မအဲ့တော့ဆက်ဆဲကြောသက်ပဲရှိသေးတယ်ကိုကလည်းငငယ်တည်းကတေးဥဆောင်တည်းကအယံဝါဒနာပါလေအဲကြည့်ပြီးတော့လျှံစမ်းပေါ်ကချောလိုက်တာအဲ့မျိုးကြည်နေတာပေါ့နော်စိတ်ထဲကနေမအဲ့တော့ဘူးတပတ်လောက်မမေသူ့ကိုခေါ်ပေးအဲ့လိုမျိုးတွေထိလုပ်တယ်လျှံစမ်းပေါ်နဲ့တွေ့ချင်တယ်ပေါ့ဆိုတော့ဟိုစွန့်လန့်ကြီးတယ်ပေါ့နော်အဲ့ဒါကြောင့်လဲတော်ယိုနဲ့တခုခုဆိုရင်သိဟိုစိတ်ထဲသိမ့်မထက်ဘူးပေါ့ခန်းစားအောင်သူများတဲ့ပိုကောင်းတယ်အဲ့လိုမျိုးကြောက်ဒီတခုစိတ်ထဲရောက်လာပြီဆိုတော့အဲ့ဒီကမှတ်ထားဒိန်းဒိန်းလေးဒါပြီးရင်ဒါအဲ့လိုမျိုးပေါ့အဲ့လိုမျိုးစိတ်တော့ရှိတယ်ဆိုတော့အဲ့မှတ်မှတ်ရပြီနှစ်ယောက်ပေါ့ခုနှစ်ယောက်ဖြစ်သွားရင်တော့နောက်ပေါ်လာဟုတ်လျှံစမ်းပေါ်နဲ့ဒုတိယဟိုဟာပေါ့အခုဆိုရင်တော့အလီမေဟုတ်ပေါ့ပြီးတဲ့တော့ကြည့်တော့ဆကြောဟိုငငယ်တော့ဆယ်နှစ်သမီးလောက်တုန်းကကြတော့လျှံစမ်းပေါ်ကိုကြိုက်ဆုံးပေါ့သူကပရမဆုံးလာတဲ့ကားဆိုတော့တော်တော်ချောတယ်သူကစပင်ရှည်ပြီးတော့မှချစ်သူလေးပြလာမသိဘူးကားအခုထိမှတ်မိတယ်သူလာဆိုသူကားဆိုပြေးကြည့်ရတာအဲ့တော့ဆက်ပြီးမှပြီးကားတွေဇလန်းတွေတဖက်နိုင်ငံဝင်တဲ့ချိန်တွေပေါ့အဲ့လိုမျိုးပါဟုတ်အခုလက်ရှိဆိုဘသူအကြိုက်ဆုံးလဲလီမင်ဘူးပေါ့လီမင်ဟိုမှာတော့ရက်ထားတယ်ပေါက်ပြီးအမွေပေါ့နော်ဒီတိုင်းဖြေတာပေါ့အမွေပေါ့ဆိုတော့ဆယ်တန်းတော့ကဂုံတွေရောခဲ့တာလီပီဟိုတို့ကြောက်ရောပါလားအဲဖြစ်နိုင်တယ်ကောက်ကောင်းပါတယ်နှစ်ပါတာပဲပါတယ်လေတကယ်ဆိုရင်သူ့သားမပေါ်လာခဲ့ရင်6ပါတာတွေပါပဲဖြစ်သွားပြီခုလောက်ဆိုဟိုအင်ဂျင်နီယာမို့ဆရာဝရမမှာတဟုံးဘာမှနံပါတ်1လောက်တော့ဖြစ်နေပြီခုဆိုအမွေပေါ့ရှောက်ဖြေတာပေါ့မေးတဲ့လူနဲ့ပေါင်ထက်နော်အဲ့ဒါအဲ့အဖိုးကားဝင်သွားတော့ကိုကဂုံတွေ၄ခုလောက်ရောက်သွားကြော်တာပေါ့တကယ်ဆိုရင်တော့မြမအတွယ်မှာအဲ့တော့အများဆိုတော့40ပဲရှိပါတယ်ဟို40မှာတော့အမှတ်များတဲ့ထဲပါနေလောက်ပြီခုလောက်ဆိုရင်ခုကနှစ်ပါတာပဲပါတော့တာသူ့ရောက်လဲပါမယ်အဲ့ကိစ္စကျောင်းဆက်ရင်းเนี่ยကွာမဆွန့်လွန်နိုင်ဘီကားတွေဟုတ်လားကျောင်းတော်တော်ဒီထဲပဲရောက်နေတာပေါ့စာကျက်ပြီဆိုဘိုင်းအိုးဆိုအရန်ပြင်းနေကြက်ရတာယူထားတာလည်း equal မို့ဘိုင်းအိုးဆိုတော့အကုန်လုံးဖားတွေငားတွေအကုန်လုံးပေါ့နော်မလုတ်ချင်ဘူး label ထိုးတာတော့ပြင်းတယ်ဒီဟိုက label တက်ရတာတော့ပြင်းတယ်ဆိုတော့တော်ပြီကြည့်လိုက်တယ်အဲ့လိုမျိုးပါပဲအခုဆောင်ဝဲပြည့်ရဲ့ရက်တွေရောအဲ့လိုမျိုးပို့ပေါ်ပေါ်ပါပဲအဲ့လို TV ကြည့်ပြီးတော့ပဲရုပ်ရှင်လေးကြည့်ပြီးတော့ပဲဖြည့်ပြောရင်လည်းလေသူများပြောရင်လည်းပြောချင်စရာပဲပို့ပေါ်ပါပဲကျူရှင်မစာရလာဆိုအများအားရက်နေရဟိုကိုရဲ့ဟိုဦးလေးကကြာလဲဘော်ဒါရဲ့ဆရာလေဆရာဆိုတော့သူမကဘယ်တော့မှတကယ်ကိုတူနှစ်ပါးသာကိုထူးတွေပါတယ်ပါမယ်လို့ဘယ်သူမှမထင်ဘူးဒီတိုင်းပဲဖတ်လိုက်တယ်ဖတ်ပြတာမှတ်မိလွယ်တာပေါ့နော်ပြင်းနေတိတ်ချာချာလည်းမလုပ်ဘူးတကယ်ဆိုရင် F4 နဲ့ကောက်ကောက်မုံ F4 လည်းမရှိခဲ့ဘူးလီမေဟိုလည်းမပေါ်လာခဲ့ဘူးကောက်ကောက်မုံမော်တာကြိုက်မယ်ဆိုခုလောက်ဆိုရင်ဆယ်ဘုံမှကြီးဖြစ်နေပြီလောကမလျှော့ဘူးเนาะဆယ်ပြည့်ရက်တွေတော့ကြီးပြည့်သေးတယ် F4 ကဖြေတဲ့ရက်တော့မကြီးတော့ဘူးဖြေတဲ့ရက်တော့နည်းနည်းအဲ့ဒီချိန်မှာမှကြီးလို့ရှင်သွားပြီလေเนาะမိဘလည်းမျက်စိအောက်ကကြီးနေတော့ဟုတ်